ဒီနေ့ဗီဒီယိုလေးမှာတော့ C++ အသုံးပြုပြီး program စရေးပြပါမယ်။အရင်ဆုံး C++ အကြောင်းလေးမိတ်ဆက်ပေးပါမယ်။စလိုက်ရအောင်။ C++ programming language ဟာ computer science ကျောင်းသားတွေနဲ့ software engineering သင်တန်းတွေမှာစတင်ပေးလေ့ရှိတဲ့ language တစ်ခုဖြစ်ပါတယ်။1985 လောက်ကတည်းကစထွက်ခဲ့တဲ့ language ဖြစ်ပါတယ်။အရန်ခေတ်စားခဲ့ပါတယ်။နောက်ပိုင်းတခြား language အသစ်တွေနဲ့ trend အသစ်တွေပေါ်လာတော့သင့်တော်ရာပြောင်းသုံးကြရနဲ့အသုံးနည်းသွားတာပါ။ကျို့က C++ ကခေတ်မရှိတော့ဘူးလို့တောင်ပြောကြပါတယ်။အမှန်ကတော့ Windows, iOS တို့လို operating system တွေ web browser တွေ video game တွေနဲ့ banking နဲ့ပတ်သက်တဲ့ application တွေကိုဖန်တီးဖို့ C++ ကိုအသုံးပြုရပါတယ်။ဘာကြောင့်လဲဆိုတော့ C++ ကကျစ်လစ်ပြီး performance ကောင်းတဲ့ application တွေရေးဖို့အကောင်းဆုံးဖြစ်နေလို့ပါ။ကျွန်တော်တို့သိကြတဲ့ Photoshop, Illustrator software တွေထုတ်တဲ့ Adobe တို့ Netflix တို့နောက်ဆုံး Google တို့ Microsoft တို့အပြင် NASA လိုအစိုးရအဖွဲ့အစည်းတွေအထိတစ်စိတ်တစ်ပိုင်းအသုံးပြုနေတော့မှဖြစ်ပါတယ်။ C++ ကပြီးခဲ့တဲ့2020က version အသစ်တစ်ခုထွက်ခဲ့တယ်။ဒါမဲ့2023မှာလည်း version အသစ်ထွက်အောင်မှာပါ။ပြောချင်တာကတော့ C++ ကခေတ်မကုန်သေးပါဘူး။လေ့လာသင့်တဲ့ language တစ်ခုဖြစ်နေတော့မှာပဲ။ C++ ကိုလေ့လာပြီးရလာမယ့်အတွေ့အကြုံကတခြား language အသစ်တွေထပ်လေ့လာဖို့အတွက်အထောက်အကူဖြစ်စေပါတယ်။ program လေးစပြီးရေးကြည့်အောင်။ beginner တွေအတွက် installation လုပ်ရတာအဆင်မပြေမှာဆိုလို့ online GDB ဆိုတဲ့ IDE နဲ့ရေးပြပါမယ်။စလိုက်အောင်။ browser ကိုဖွင့်ပါမယ်။ address bar မှာ onlinegdb.com လို့ရိုက်လိုက်ပါမယ်။ညာဘက်က language နေရာမှာ CPlusPlus20 ကိုရွေးလိုက်ပါမယ်။ဒါဆိုရင်သူက program အခွန်လေးတစ်ခုကိုရေးပေးပြီးသားကြာလာပါလိမ့်မယ်။ဘောအကြောင်းနေရာမလို့ဖြတ်လိုက်ပါမယ်။ဒီတစ်ကြောင်းချင်းစီကိုရှင်းပြပါမယ်။ iostream ဆိုတာ C++ ရဲ့ library တစ်ခုဖြစ်ပါတယ်။ import output နဲ့ပတ်သက်တဲ့ function တွေပါဝင်ပါတယ်။ဒါကို include လုပ်လိုက်ခြင်းအပြင်ဒီ program မှာ iostream library အောက်က function တွေကိုအသုံးပြုခွင့်ရသွားပါတယ်။ပြီးအောက်မှာပြောထားတာကတော့ using namespace std ဒီ library အောက်မှာ namespace တွေအများကြီးပါပါတယ်။အဲ့ဒီထဲကမှstd ဆိုတဲ့ namespace ကိုအသုံးပြုမယ်လို့ရေးထားလိုက်ရင် std namespace အောက်က function တွေကိုတိုက်ရိုက်အသုံးပြုခွင့်ရသွားပါတယ်။နောက်တစ်ကြောင်းက int main ပါ main ဆိုတာကတော့ program တစ်ခု run ရင်ဒီနေရာကစပြီးတော့ run ပါလို့သတ်မှတ်ထားတဲ့နေရာဖြစ်ပါတယ်။သူ့မှာတွန်ခွင်းအဖွင့်အပိတ်ရှိတယ်။ program တစ်ခု run မယ်ဆိုရင် main function ရဲ့တွန်ခွင်းအဖွင့်အပိတ်ကြားထဲမှာရှိတဲ့ coding တွေကို run သွားမှာဖြစ်ပါတယ်။ဒီနေရာမှာ int ဆိုတာနဲ့ဒီအောက်က return 0ဆိုတဲ့အကြောင်းတွေကိုခဏထားခဲ့ပါမယ်။သက်ဆိုင်ရာသင်ခန်းစာရောက်မှပြန်ပြီးရှင်းပြပေးပါမယ်။ cout ဆိုတာ character out ပါ output ထုတ်ပေးတဲ့ function ပါ။ဘာကို output ထုတ်ပေးသလဲဆိုတော့သူ့ရဲ့နောက်မှာရေးထားတဲ့ double quote နှစ်ခုကြားထဲမှာရှိတဲ့ hello world ဆိုတဲ့စာသားကို output screen မှာထုတ်ပေးမှာဖြစ်ပါတယ်။ run ကြည့်အောင် run ကြည့်ရင်ဒီမှာနှိပ်လိုက်ပါresult ကိုအောက်က screen မှာလာပြပေးပါတယ်။ဒီမှာ hello world ဆိုတဲ့စာသားပေါ်လာပါပြီ။ double quote နှစ်ခုကြားထဲကစာသားကိုလာပေါ်တာဖြစ်ပါတယ်။ကျွန်တော်တို့နည်းနည်းလေးပြောင်းကြည့်အောင်။ဒီစာသားလေးပြောင်းရေးကြည့်ပါမယ်။ run ကြည့်အောင်။အဲဆို output screen မှာပေါ်ပါတယ် hello, this is my first program အခုကျွန်တော်ကအောက်တစ်ကြောင်းဆင်းနေတယ် hello ပြီးရင်အောက်တစ်ကြောင်းဆင်းပြီးရင် this is my first program အဲ့လိုရေးချင်တယ်ဆိုပါစို့ဒါဆိုရင်ကျွန်တော်ပြောင်းရေးပြပါမယ်စီရောက်ကိုပြောင်းလိုက်ပါတယ် hello ဆိုတဲ့စာသားကိုရိုက်မယ်ပြီးရင် endl ဆိုတာ end line မှာတစ်ကြောင်းဆင်းပါလို့ပြောတာပါပြီးရင် this is my first program ဆိုတဲ့စာသားကိုဆက်ရိုက်ပါမယ်ဒီလိုဖြစ်ရလားလို့ run ကြည့်ရမယ်အဆင်ပြေပါတယ် hello ဆိုတဲ့စာသားကိုရိုက်တယ်အောက်တစ်ကြောင်းဆင်းတယ်ပြီးတော့မှ this is my first program ဆိုတဲ့စာကြောင်းကိုရိုက်တယ်ရပါပြီအောက်ပွတ်ထုတ်တာတော့ရပါပြီ variable လေးတစ်ခုလောက်ကြီးညာကြည့်ရအောင် int integer age variable နာမည်က age ပါသူရဲ့အမျိုးအစားက game ပြည်အမျိုးအစားပါသူ့ထဲကို value တစ်ခု
assign လုပ်လိုက်ပါမယ်ပြီးရင်အဲ့ဒါကိုအောက်ပေါ်ပြန်ထုတ်ကြည့်အောင်ဒီအောက် age ကျွန်တော်တို့ variable age ကိုကြီးညာတယ်သူ့ထဲကို20ဆိုတဲ့ value assign လုပ်လိုက်တယ်ပြီးရင်အဲ့ဒါကိုအောက်ပေါ်ပြန်ထုတ်ကြည့်တယ်။မှန်ကြည့်မယ်နော်။ဒီမှာ20ဆိုတဲ့ value လေးပြန်ထွက်လာပါတယ်။အဲ့တော့ကျွန်တော်တို့ခုနကရေးထားတဲ့ C အောက်မှာကကျွန်တော်ပြန်ရေးပြပါမယ်။ C အောက်ပုံစံ2မျိုးဖြစ်ပါတယ်။တစ်မျိုးက C အောက်ရဲ့နောက်မှာ variable name ရေးတာနဲ့နောက်တစ်ခုက double quote နှစ်ခုပါဝင်တဲ့ string တစ်ခုရေးတာနဲ့ပါ။ C အောက် double quote နှစ်ခုဆိုလို့ရှိရင်ဒီ double quote နှစ်ခုအတွင်းကစာသားကိုဒီတိုင်း screen မှာရိုက်ပြပါတယ်။ variable ဆိုရင်တော့အဲ့ဒီ variable ထဲက value ကို screen မှာရိုက်ပြပါလိမ့်မယ်။စမ်းကြည့်အောင်။ age ရဲ့20ရဲ့ဒီ double quote နှစ်ခုကြားထဲမှာရှိတဲ့ hello ဆိုတဲ့ string ကိုရိုက်သွားပါတယ်။ဒီလိုကျွန်တော်တို့ကဒီအောက် double quote နှစ်ခုကြားမှာ variable name age ကိုရေးတယ်ဆိုရင်ဘယ်လိုဖြစ်သွားမလဲ။ဒါဆိုရင်တော့ age ဆိုတဲ့ variable ထဲက value 20ထွက်မလာဘဲနဲ့ဒီ double quote နှစ်ခုကြားထဲမှာရှိတဲ့ age ဆိုတဲ့စာသားကြီးပဲထွက်လာတာကိုတွေ့ရပါလိမ့်မယ်။ဒီအောက်ပုံစံနှမျိုးကိုနားလည်မယ်ထင်ပါတယ်။ဒီအောက်ရဲ့အနောက်က string နဲ့ဒီအောက်ရဲ့အနောက်က variable နဲ့ပါနားလည်မယ်ထင်ပါတယ်။ input လုပ်တာလေးတွေဆက်လုပ်ကြည့်အောင်ကျွန်တော်တို့က laptop နာမည်နဲ့ဈေးနှုန်းကို input လုပ်မယ်ပြီးရင်အဲ့ဒါကိုစာကြောင်းတိဆောက်ပြီး output ပြန်ပြကြည့်အောင်ပထမဆုံး input တွေကိုသိမ်းထားဖို့ variable နှလုံးကြီးညာပါမယ်တစ်ခုက name ပါသူက string type ပါ laptop ရဲ့နာမည်ကိုသိမ်းထားမှာဆိုတော့ string type သုံးရပါမယ်နောက်တစ်ခုကဈေးနှုန်း integer ကိန်းပြည့်ကိုပဲသုံးပါမယ် price ပါ input လုပ်တဲ့ command ကတော့ cin ဖြစ်ပါတယ်cin ရဲ့နောက်မှာ variable name ကိုရေးပေးပါမယ် name ဆိုတဲ့ variable ကိုပြီးရင် input လုပ်မယ်ပြီးသွားရင် price ကို input လုပ်ပါဒါကို c အောက်နဲ့ပြန်ထုတ်ကြည့်ပါrun ကြည့်အောင်အစားစောင်းနေပါပြီနောက် name ကို a စာလို့ရိုက်လိုက်ပါမယ် enter ခေါက်လိုက်ရင် a စာဆိုတဲ့စာသားက name ဆိုတဲ့ variable ထဲကိုဝင်သွားပါတယ် price ကို set down နေပါတယ်ကျွန်တော်တို့ဥပမာ900လို့ရိုက်လိုက်ပါမယ် enter ခေါက်လိုက်ပါမယ်ဒါဆိုရင် name ထဲမှာရှိတဲ့ value a စာဆိုတာနဲ့ price ထဲမှာရှိတဲ့ value 900ဆိုတာကို c အောက်နဲ့အောက်ပေါ်ပြန်ထုတ်ပြထားတာဖြစ်ပါတယ်ရမယ်ထင်ပါတယ် cin နဲ့ c အောက်အနောက်က less than တွေ greater than တွေကိုအလွယ်တကူမှတ်ချင်ရနော် cin ဆိုရင် variable name ဘက်ကို point လုပ်ပါတယ်မြားလေးတွေက c အောက်ဆိုရင်တော့ cin ရဲ့ပြောင်းပြန်ပါသူကဘယ်ဘက်ကို point လုပ်ပါလိမ့်မယ်ကျွန်တော်တို့ဒီတိုင်း input လုပ်တော့ဘာမှမသိဘူးဖြစ်နေတယ်နည်းနည်းလေးထပ်ဖြည့်ရေးအောင် enter laptop name ဆိုတဲ့စာသားကိုအရင်ရိုက်လိုက်ပါမယ်ပြီးတော့မှ name ကို input လုပ်ပါမယ်ပြီးနောက်တစ်ကြောင်းမှာလည်း enterprise ဆိုတဲ့စာလေးကိုအရင်ရိုက်ထုတ်လိုက်ပါမယ်ပြီးတော့မှ price ကို input လုပ်ပါမယ်ပြီးရင် input လုပ်လို့ရလာတဲ့ name နဲ့ price ကိုပြန်ပြီးတော့စာစီပြီးအောက်ပေါ်ထုတ်ပါမယ်ဒီလိုလေးထပ်ဖြည့်ရေးလိုက်ပါမယ်ပထမဦးဆုံး enter laptop name ဆိုတဲ့စာသားကိုရိုက်ထုတ်မယ်ပြီးရင် name ကို input လုပ်မယ်ပြီးရင် enterprise ဆိုတဲ့စာသားကိုရိုက်ထုတ်မယ်ပြီးရင် price ကို input လုပ်မယ် input လုပ်ထားတဲ့ name နဲ့ price နှစ်ခုကို c အောက်နဲ့အောက်ပေါ်ပြန်ထုတ်မယ် my laptop is name ဒီ variable ပါပြီးရင်အောက်တစ်ကြောင်းဆက်မယ် its cost $sign နဲ့အနောက်က price ဆိုတဲ့ variable ပါရန်ကြည့်အောင်ဒါဆိုရင်ဒီမှာပေါ်နေပါပြီ enter laptop နဲ့ခုနလိုပဲ a စာလို့ရိုက်လိုက်ပါမယ် enterprise မှာ
9ရလို့ရိုက်လိုက်ပါမယ်ဒါခေါက်လိုက်ပါမယ်ဒါဆိုရင်အောက်မှာပြန်ပြောပါရယ် my laptop is Acer it's got $sign နဲ့500ဒါဆိုရင်တော့ကျွန်တော်တို့ import output ရိုးရိုးရှင်းရှင်း program လေးတစ်ခုရေးလို့ပြီးသွားပါပြီဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်